မြဒီဗန်လေးကိုကြည့်ရှုနေကြတယ်နင်းနေရဲကလူကြီးများအလုံးမင်္ဂလာပါခင်ဗျာအခုကျွန်တော်ပြပြပေးမှာကကြတော့ဒီလူကိုဒီဇိုင်းလေးပေါ့နော်ဒီဒီဇိုင်းလေးရဆိုလို့ရှိရင်ကျွန်တော်တို့ဒီမင်္ဂလာဆောင်နေဒီမှတ်တမ်းနေဗီဒီယိုဒီမှာကိုယ့်ရဲ့ဒီအဒီဗီဒီယိုတိဖြတ်သမားလေးတွေ့ပေါ့နော်ဒီစာတန်းထိုးတဲ့ဒီဇိုင်းလေးတွေနေနေရာတွေမှာအသုံးဝင်နေပေါ့နော်အရင်ကလေးအသုံးဝင်နေဒီဇိုင်းလေးတခုလည်းဖြစ်ပါတယ်ခင်ဗျာကိုကျန်နေတဲ့ဒီဇိုင်းလေးတွေကိုကိုဘန်ကိုဖန်တီးလို့ရတယ်ဗျနော်ဒါကြတော့ဒီ project ထဲမှာပေါ့ကိုတပ်ပုံလေးတွေဒါမှမဟုတ်ရင်ကိုရဲ့ logo နမည်လေးတွေပေါ့နော်စသည်ဖြင့်အများကြီးအစားသွင်းပြီးတော့ဖန်တီးလို့ရတာရတယ်ဗျနော်အဲဆိုလို့ရှိရင်ဒီ project ကိုအစားသွင်းမှုအတွက်ကြောင့်ဒီမှာ download link မှာဒီ project ကို link ပေးထားတယ်ဗျနော် download ယူလို့ရှိရင်ဒီမှာဒီလိုမျိုးလေးရရှိလာနိုင်မယ်ဒီမှာဆိုလို့ရှိရင်ဒါကြတော့ Adobe Acrobat CS နဲ့ပြုလုပ်ထားတဲ့ဒီ icon ပုံစံလေးပေါ့နော်ဒီမှာဆိုရင် MP3 ပေါ့နော်ဒီမှာဆိုရင် folder တွေပါဝင်နေဗျနော်အဲ့ဒါဆိုလို့ရှိရင်ဒီလိုမျိုးလေး download link မှာဒီလိုမျိုးလေး၃ခုပါဝင်ပြီးပါပြီပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်တို့ဒီမှာဒီ Adobe Acrobat CS ပေါ့နော်ဒါကကြတော့ဒါပေမဲ့ Adobe Acrobat CC လည်းရတယ် CC 2019ပေါ့နော်အကုန်လုံးရတယ်ပေါ့နော်ဒီ project လေးရပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီ project လေးကို2ချက်ထောက်ဖွင့်လိုက်ပေါ့နော်ဒါကကြတော့ Adobe Acrobat CS နဲ့ကိုကရှင်းပြပေးမှာပေါ့နော်တကယ်လို့မလူကြီးမင်းတို့က Adobe Acrobat CS ပဲဖြစ်ဖြစ်ဒီ CC ပဲဖြစ်ဖြစ်ပေါ့နော်တူတူပါပဲဒါတရားဒီအကုန်လုံးအသုံးလို့ရတယ်ပေါ့နော်ဒီ project လေးကနော်ကိုကြိုက်နှစ်သက်တဲ့ပုံစံလေးတွေမှာကိုကကိုဒီဓာတ်ပုံလေးတွေအစားသွင်းမယ်ကိုရေးကျင်တဲ့စာသားလေးတွေရေးပြီးတော့ကိုဖန်တီးလို့ရတယ်ပေါ့နော်ဒါဒီ project ကိုအသုံးပြုတဲ့နည်းလမ်းလေးပေါ့နော်ဒီ project ကိုဘယ်လိုမျိုးအသုံးပြုမလဲဆိုတာကိုအသေးစိတ်ရှင်းပြထားပေးတယ်ပေါ့နော်ဟုတ်ရတာမယ်ခဏလေးဆော့ပြီးပေါ့နော်နည်းနည်းကြားရပေါ့နော်ဒါကြတော့ဒီ project ပုံမူတည်ပြီးတော့ဒီဆက်ရပုံမူတည်ပြီးတော့လေးလံသွားတယ်နော် okay အဲဆိုလို့ရှိရင်ဒီလိုမျိုးလေးရရှိသွားမယ်နော်ဒီလိုမျိုးလေးရလာပြီဆိုလို့ရှိရင်တို့ဒီနေရာမှာသွားကြည့်လိုက်မယ်ဒီနေရာလေးမှာဒီမှာတော့ logo ဆိုတာရှိတယ်ကိုကြိုက်နေတဲ့ logo ထည့်ဖို့အတွက်ကြောင့်ဒါလေးကိုနှစ်ချက်ထားလိုက်ပါ logo ပဲထည့်တဲ့ဓာတ်ပုံမထည့်တဲ့ပေါ့နော်ဒီမှာကြတော့ကျွန်တော်ကဒီမှာ logo နဲ့ဒီမှာနာမည်နဲ့စာနဲ့ကိုရေးပြီးသွားပြီပေါ့နော်ဒီမှာဆိုလို့ရှိရင်ကိုကဒီကြိုက်နေတဲ့ဟိုတက်ပုံလေးတက်ပုံတပုံထည့်ကြည့်လိုက်မယ်နော်အဲဆိုရင်ဒီအားလေးနှစ်ချက်ထောက်လိုက်တိုင်းဒီလိုမျိုးလေးပေါ်လာပြီးတော့မှဒီမှာနှစ်ချက်ထောက်လိုက်မယ်နှစ်ချက်ထောက်ပြီးတော့တက်ပုံတပုံယူလိုက်မယ်ပေါ့နော်တက်ပုံကကြတော့ desktop ပေါ်မှာကိုကြိုက်နေတဲ့ပုံပေါ့နော်ကိုရဲ့တက်ပုံကိုကြိုက်တဲ့ပုံကိုထည့်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ဒီတက်ပုံလေးထည့်လိုက်မယ်ဒါလေးဒီပေါ်ဆွတ်တင်လိုက်မယ်နောက်ပြီးဒီ logo အောက်က logo လေးဘာလို့မလဲ delete လုပ်ပြီးတော့ဖြတ်ထုတ်လိုက်မယ်ဖြတ်ထုတ်ပြီးဒီမှာဒီစာသားလေးကိုအပေါ်ဆွတ်တင်လိုက်မယ်ဆွတ်တင်ပြီးတော့ဒီမှာကိုကြိုက်နေတဲ့နေရာမှာထားလို့ရတက်ပုံကိုကိုကဒါလေးကိုနည်းနည်းလေးခြေထားလို့ရတယ်ဒါကိုကြိုက်နေတဲ့ဓာတ်ပုံကိုထည့်မယ်နော်ဒီမှာစာသားကိုလည်းကိုကြိုက်နေတဲ့နေရာမှာကိုထားလို့ရတယ်နော်အဲဒီမှာထားပြီးလို့ရှိရင်တို့စာသားကိုနည်းနည်းလေးသေးလိုက်မယ်သေးပြီးရင်ကိုကြိုက်နေတဲ့ဒီမှာပေါ့အဲဒီမှာထားရတယ်ဒီမှာထားလေးရတယ်ကိုကြိုက်နေတဲ့နေရာမှာထားမယ်ဒီနားလောက်မှာထားပြီးသူ့ကိုကိုကြိုက်နေတဲ့စာလေးကိုကိုပြောင်းလို့မရဘူးလားရတယ်နော်ဒီမှာဆိုရင်ဒီမှာဆိုကိုကြိုက်နေတဲ့စာကိုကိုရေးမယ်ဒီဖြဲမောင်ပါမေအဲ့လိုမျိုးလေးနာမည်လေးရေးမယ်ပေါ့နော်ရေးပြီးဒါလေးလိုကြည့်ဒါဆိုရင် okay right အဲ့ဆိုရင်ကျွန်တော်တို့ဒီမှာ final composition ကိုပြန်သွားပြီးဒီမှာကြီးကြီးလိုက်မယ်ဒီနောက်ဆုံးလေးမကြီးရဘူးလားနောက်ဆုံးမှာတပ်ပုံပေါ်တာ ਉਹ အဲ့ဒါမှဒါအဲ့ဆိုဒီမှာဒီမှာနည်းနည်း logo လေးနဲ့နည်းနည်းလေးနောက်ဒါလိုပဲစာသားလေးဒီဘက်နည်းနည်းရွှေ့လိုက်အဲ့ရွှေ့ကြီးကြီးလိုက်မယ် okay အဲ့ဆိုပေါ်သွားတော့လားဒီဖြဲမောင်ပါမေအဲ့ဆိုလို့ရှိရင်သူ render ထုတ်လိုက်လို့ရှိရင်ဒါဆိုရင်သူက project ကိုအစားသွင်းလိုက်ဗီဒီယိုဖိုင်လေးပေါ့နော်လွယ်ပါတယ်နောက်တစ်ခုဒီမှာအတန်ထည့်မယ်ဆိုလို့ရှိရင်ဒီမှာအဲ့ဒီမှာဆိုလို့ရှိရင်အတန်လေးအတန်ဖိုင်လေးပေးထားတယ်ပေါ့နော်အတန်ဖိုင်လေးကိုလည်းဒီထဲမှာလာပြီးတော့ဘာလုပ်မလဲထည့်လို့ရတော့ဒီအတန်ဖိုင်လေးကိုဒီမှာလာပြီးတော့ဘာလုပ်မလဲထည့်လို့ရတယ်နော်အဲအတန်ဖိုင်ကိုလည်းဒီမှာလာပြီးတော့ဘာလုပ်မလဲထည့်လို့ရတယ်နော် okay အဲ့ဆိုလို့ရှိရင်အားလုံးပဲဒီ project အစားသွင်းတာလေးကိုရလိုက်မယ်လို့မျှော်လင့်ပါတယ်ဒီလိုမျိုးလေးပဲဒီ project ကိုအစားသွင်းနေပါတော့ဒီ project လေးကကျွန်တော်တို့ဒီရက်ကူဤသမားတွေအတွက်အရန်ကိုအသုံးဝင်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်ခင်ဗျာတော့ဘာဖြစ်လို့လဲဆိုလို့ရှိရင်ကိုယ့်ရဲ့ logo ပဲထည့်တဲ့ဒါမှမဟုတ်ရင်ကိုရက်ကူမယ်ကိုဓာတ်ပုံပေါ့နော်ကိုကြိုက်နေတဲ့နေရာလေးကိုစိတ်ကူရှိတယ်လို့ကိုယ့်ကိုဖန်တီးပြီးတော့ထည့်လို့ရပါတော့မှာအတန်ဖိုင်ကိုလည်းထည့်ထားပြီးတယ်ပေါ့နော် okay အဲ့ဆိုလို့ရှိရင်အားလုံးပဲဒီ project အစားသွင်းတဲ့နည်းလမ်းလေးကိုရလိုက်မယ်မျှော်လင့်ပါတယ်ကိုယ့်ဘက်ကိုထုတ်မယ်ဆိုရင်တော့ဒီနေရာမှာ composition ကိုသွားပြရလို့ရှိရင်ဒီမှာ render ကိုသွားမယ်သွားပြီးဒီနေရာမှာဘာလုပ်ပြရမလဲ 8.264 ကိုရွေးပေးမယ်ရွေးပြီးဒီမှာ audio output မှာအမှတ်ပေးမယ် okay ပေးမယ်ဒါကြတော့ကိုယ်ဘယ်နေရာမှာတိမ့်မယ်ကိုယ်တိမ့်မယ့်နေရာကိုကိုယ်စေပေးမယ်စေပြီးကိုယ်တိမ့်မယ့်နေရာကိုကို
စီပီပေးပြိုင်တမှာရင်ဒါလီထောက်လိုက်လို့ရှိရင်မရဘူးလားဝင်ဒါလီထောက်လိုက်တာလည်းဒီဘီလူဖိုင်ကဒီလိုမျိုးလေးသွားနေလိမ့်မယ်အဲဆိုရင်မရဘူးလားရမယ်နော် okay အဲဆိုလို့ရှိရင်ဒီဘီလူကြီးချွနေကြတဲ့လူကြီးများတို့အခုဒီရှင်းပြရတဲ့ဒီ project စာသွင်းတဲ့နည်းလမ်းလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်ဒီကျောင်းရဲ့ website လေးမှာဝင်ရောက်ပြီးတော့ download နိုင်ပါတယ်ခင်ဗျာအဲဆိုလို့ရှိရင်ဒီဘီလူဖိုင်လေးကိုဒီနာမတင်ရှင်းနာလိုက်ပါတယ်ခင်ဗျာ